အဲ့တော့ကျွန်တော်ကတော့ကျွန်တော်ဘာကျလဲကျွန်တော်ချိန်တော့မှာမနေ့တလုံးညတလုံးအဲ့လိုမျိုးတောက်ခိုင်းတယ်။အဲ့တော့ကျွန်တော်ကတော့ကျွန်တော်ဘာကျလဲကျွန်တော်ချိန်တော့မှာအဲ့လိုမျိုး
အဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်ဒီလုပ်ငန်းပိုင်းကိုပြေးလိုက်ရင်ဒီကဒီဟာကဒီကုန်ပစ္စည်းကိုတုံးဆက်လို့ရှိရင်ခန္ဓာကိုယ် absorption ကောင်းအောင်လို့တဲ့သူကလက်ချင်ကမှတွဲလို့ပါအဲ့တော့ကျွန်တော်လက်ချင်ကမှတွဲလို့တိရကိုကျွန်တော်လက်ချင်ကတနာကြီးပြေးပြီးတော့လုပ်တယ်ပေါ့နော်အဲ့လိုမျိုးလည်းလုပ်တယ်တော့လည်းတောက်တုံးကတော့ကျွန်တော်ဒီချိုးရလို့ချိုးမှဒီအရန်ကိုချွေးတော့တိုင်းရလို့ပေါ့နော်အဲ့လိုမျိုးရလို့ကျွန်တော်တောက်လိုက်တယ်ဒါပေမဲ့အဲ့ကြောရတဲ့ဟာ3ရက်လောက်အပင်မှာလုံးဝတက်တာပေါ့တင်းရမှာတစ်ချိန်တစ်ချိန်ပဲရပါတယ်ပုံမှန်ဆိုရင်ကျွန်တော်ချွေးတော့တိုင်းရတယ်ဘာလို့လဲဆိုတော့ကျွန်တော်က heavy လောက်ရတာဒီ compass ဒီဘောပေါ့နော်ဒီဆန်ဒီအသားဒီငါးဒီတော့အတီးဝက်ဒီအကုန်လုံးကျွန်တော်ဒီကောင်းအောင်ပြင်တာသူတို့ကတ်တင်း9လုံး7လုံးသာနော်အဲ့ဟိုတယ်ရတယ်သူတို့စားတဲ့ဝန်ထမ်းကဟိုတယ်တစ်လုံးဆိုရင်ဝန်ထမ်းအယောက်400ချောအဲ့လိုမျိုး9လုံး9လုံးသာအဲ့တော့ကျွန်တော်တယောက်တည်းတင်လာချလို့တော့ကျွန်တော်အဲ့လိုမျိုးဖြစ်သွားတယ်ဖြစ်တော့အဲ3နှစ်လုံး2008ကနေစဖြစ်တာ2017ကြီး3နှစ်လုံးကိုကျွန်တော်ဒီတယောက်တိုင်းစီနေလည်းပြတယ်ဒါပေမဲ့မရအောင်များတော့ကျွန်တော်ဗာနေပြတယ်အင်္ဂလိပ်ဆရာတွေလည်းကျွန်တော်ပြတယ်အင်္ဂလိပ်ဆရာကပြောတယ်ဆိုတော့မင်းမိုးတွေကပျောက်အောင်ကိုကြီးမပေးနိုင်ဘူးခဏတက်တာတော့ငါကိုကြီးပေးနိုင်တယ်ဆိုတော့သူကဗာလို့လိုက်ဆိုစီးထိုးလိုက်တယ်စီးတော့သူကလူခေါင်းလဲပေါ့နော်ပိတ်ကြည့်လာတော့အဲ့တော့သူထိုးလိုက်တယ်ဟုတ်တော့ဒီတည်းပဲသူထိုးလိုက်တဲ့အချိန်မှာကျွန်တော်3ရက်လောက်ကမနာဘူး။ဘာလို့လဲ။ဟိုဆေးလည်းပြေတော့3ရက်လောက်ကပြန်လာတာ။အဲ့ဒါကျွန်တော်ပြန်သွားတယ်။အဲ့ဒီလိုဆောင်နဲ့ပြန်လာတယ်။ဘာလို့လဲဆိုဘယ်လိုလုပ်အောင်လဲဆိုသူက special နဲ့ပြပါတယ်။ special တက်ကိုဆိုပြန်ရတဲ့ရိုးချောထူးလားဆိုဟုတ်တယ်လေဆိုတော့အဆုံးမရိုးချောထူးနဲ့ပြမယ်ဆိုရင်ကျွန်တော်တို့ကအဆင်ပြေပြီးပတ်စံအများကြီးခေါ်တာ။အဲ့တော့ကျွန်တော်ဝိုင်းပြန်လာတဲ့မှာတကယ်ရိုးချောထူးဆောင်လဲကျွန်တော်ပြတယ်။ကျတော့တော်တည်းကျွန်တော်ဘာမှအလေးပြမလုပ်ဘူးဆောင်းပြောတဲ့အတိုင်းကျွန်တော်လက်ချင်ကနေလုပ်တယ်သူပေးတဲ့အင်္ဂလိပ်စေတွေကျွန်တော်စားတယ်သူတစ်ခါပေးရင်တစ်ခါစားရတဲ့စေတွေကဒီလက်နဲ့တကုတ်ပဲ73လုံးစားရတယ်ကျွန်တော်မှတ်မှတ်ရတရက်ကို3ချိန်စားရတယ်အဲ့လိုမျိုးတော်တည်းကျွန်တော်လုပ်တယ်အဲ့ဆရာကလည်းသူကရိုးကြောတစ်ခုမှသူကအရန်တော်တယ်တော်တော့ဟုတ်တယ်ဆိုသူရိုးကြောအထုတ်ခုပါရကူခွဲရလားသူပြင်သစ်ကနေရတာဘာမှပြန်ရတာမဟုတ်ဘူးအဲ့လိုမျိုးသူတော်တယ်ဒါမဲ့သူများကျွန်တော်ကောင်းကွင်ပေးနိုင်ကျွန်တော်တော့ဘာလဲလို့မတလာနာတော့စိန်ပြန်လာတယ်ပုံမှန်တိုင်းပဲကျွန်တော်နားနေတယ်နားတော့ဘလို့ခေါ်မလဲဒီဘောပေါ့နော်ဒီစုံကနေစတော့ဒီအော်ရက်ဒီတစ်ချောင်းလုံးတာဘယ်ဟာမှမမှန်မသိဘူးနော်အဲ့လိုမျိုးကျွန်တော် outside တာလဲပထမ outside တော့တော့ဒီနှလုံးမတော့အဲ့ဆိုဒီအဲ့ရနေအကရှေ့ရှေ့တော့နောက်ဆုံးဘောပြန်တော့ရှိတယ်အဲ့ဒါကိုလေအဆုံးဖို့ခရအောင်ဒီကောင်းစားကဒီချောင်းလုံးအောင်ထိုးရတာအကျွန်တော်မသိဘူးဟောဒီဒီ treatment လုပ်လို့ရှိရင်တအားကိုနာရဲလို့ဘာဖြစ်လို့လဲဆိုကျွန်တော်တရက်မှာလက်ကြည့်လိုက်တဲ့အချိန်မှာအဲ့ဒီအက်ဒီကရှေးပြတ်တရုတ်အက်ဒီကသူကပြောတာဘာဖြစ်လဲဆိုဒီအက်ကလည်းငါတို့တရုတ်တိုင်းစီလောက်ကမှာအရှည်လုံးပဲဒါကိစ္စမျိုးမရှိတော့ဘူးသူကတော့လည်းပြောတယ်ဘာပြောလဲဆိုတော့ဟာမင်းကိုတော့ပြောက်အောင်ပြီးမပေးနိုင်ဘူးတဲ့တော်မင်းငါစီမလာရတော့တယ်အဲ့တော့ကျွန်တော်ဘာလို့အောင်လဲဆောင်းနေရလားမကူညီနိုင်ဘူးအင်းလေးဆောင်းနေတယ်။နောက်တရုတ်တိုင်းဆရာလည်းမကူညီနိုင်ဆိုတော့ဟိုကျွန်တော်လက်လျှော့ပြီးတော့ပြန်တော့မော။ဘာလို့လဲဆိုတော့ကျွန်တော်အဲ့လိုမျိုးဘာလို့ကဘယ်ဒီဟိုဘာသာရေးရတွေ့လို့အော်တာကဝစ်ရှိလို့ပဲပေါ့နော်။ခံရတာပေါ့။အဲ့လိုမျိုးပဲကျွန်တော်တွေ့တော့ဘဝပြန်တော့မယ်ဆိုတော့စုံမဲ့ charge ပါဒီကုန်ငွေတွေ့တော့ခဏလူထဲတောက်လိုက်တယ်။အဲ့လူထဲတောက်တော့ကျွန်တော်လက်ချင်ငံကို seriously လုပ်တယ်။တဲကိုလည်းနှလုံးမဲတောက်တယ်မနဲ့တလုံးညတယ်ပေါ့။အော်တော့အဲ့လိုလုပ်တဲ့ကာလမှာကျွန်တော်ညတိုင်းကြရင်လည်းဆေးရင်းလင်းရတယ်ဒီကျွန်တော်ဆေးမှာဘလောက်ထိပြင်းလဲဆိုရင်ကျွန်တော်ရိုးရိုးကျွန်တော်ဒီဘဝပြမိကတိရူအာဦးဆိုင်လို့လုံးဝမတူနောက်ဘဝပြတားဖြစ်ရင်လင်းစည်းပြုတ်စီလုံးဝမတူကျွန်တော်ဘာလင်းရလဲဆိုဒီဟို US card ထွက်တဲ့ကျွန်တော်ဒီ counter pay အဲ့တော့လင်းရတယ်လင်းပြီးရင်ဘာလုပ်ရလဲဆိုတော့ဒီကားချောက်တရောလင်းလိုက်တယ်လင်းပြီးဒီကားလေးစတော့ဒီအောက်ဒီပေါ့နော်အကုန်လုံးကျွန်တော် plaster ထပ်အောင်အဲ့လိုလည်းတော့ပါအဲ့လိုဒီဒီချောင်းဒီလူထဲကိုစိုင်းနေပုံမှန်ညောက်မှာကျွန်တော်ဆေးလင်းဖို့လည်းမေ့နောက်ပလတ်စတာအုပ်ဖို့ဆိုဝေးပေါ့နော်ဒီကော်နာပေးလင်းဖို့ကိုကျွန်တော်မေ့တယ်အဲ့တော့ကျွန်တော်ဘာဖြစ်လဲဆိုတော့တုံးလောက်မှာကျွန်တော်တတိထားမိတယ်အဲ့ကော်နာပေးဖို့ပြန်လေးမှာဟောငါဆေးလင်းဖို့တော့ဆေးမလင်းတာ3ရက်ရှိပေါ့နော်အဲ့တော့ကိုယ့်ကိုယ်ကိုပြန်ကုန်းကြည့်တယ်ကုန်းလို့ရတယ်နောက်ပြီးတော့ခုံကြည့်တယ်ခုံလို့ရတယ်နောက်ဒီရင်နှောဆိုရင်ကျွန်တော်ဒီပြေးဖို့နေနေတာလမ်းခတ်တက်ရှောင်ရင်ကိုကျွန်တော်မရှောင်နိုင်တားမှာအဲ့လိုမျိုးပေါ့နောက်ဒီ blocking ဆိုတဲ့ဆိုဒီဒါတော့တင်းစုံရတယ်တော့ဒီကျွန်တော်ရေချိုးပြင်
ဒီအဝိလဲရပါအောင်အစိုးမှလည်းဘောင်းမရှိလို့ဆိုရင်တအားလာတယ်အဲ့လိုဒီတွိုင်းလဲဆိုရင်ကျွန်တော်တို့ဒီဘိုးတိုင်းပဲထိုင်လို့ရတယ်ဒီစကောနိုင်ကြီးလုံးဝထိုင်လို့မရအောင်နော်အားလုံးဒီကိုစိုးတာပေါ့နော်အဲ့တော့ဒီလူထဟဲတောက်တာပေါ့နော်တရက်ကိုနှလုံးနဲ့တောက်တယ်ဒီချိန်ကလည်းသုံးပတ်မြောက်မှာလုံးဝကိုတည်တာပါတယ်ဒါဘလော့ဒီအားလုံးစရာကောင်းလို့ပေါ့နော်ဒါမှဒါလေးစီတဝက်ပုံနဲ့တွဲပဲပါတယ်ဒါကျွန်တော်ရဲ့ပူရီပေါ့နော်အခုဆိုရင်ကျွန်တော်အဲ့မှာဘာဖြစ်လဲဆိုတော့ကုစောင်းနဲ့တိုင်ပြီးတော့ဘလော့တောက်အောင်လဲဆိုတော့ဆက်တောက်ပါတယ်6လစတိုက်တောက်ပါဆိုကျွန်တော်6လစတိုက်တောက်တယ်6လစတိုက်တောက်ပြီးတော့အခုဆိုရင်ကျွန်တော်က 100% ဒီဘားပြန်ကောင်းပါတယ်ဆရာဝန်လည်းလုံးဝကူညီမပေးနိုင်ဘူးတော့တရုတ်တိုင်းဆရာဝန်တွေကလည်းကျွန်တော်လုံးဝကူညီမပေးနိုင်ဘူးဒါပေမဲ့ဒီမှာရှိတဲ့ product တွေပေါ့နော်ဒါ 100% လေးစီးတော့မဟုတ်ဘူး 100% ပုံလန်းတော့မဟုတ်ဘူးအဲ့ဒါတွေတော့ရင်လည်းကျွန်တော်ကပြန်ကောင်းပါအဲ့တော့ 100% လင်းစည်း 100% ပုံလံများလို့ဆိုရင်ဘလောက်များကောင်းအောင်လဲပေါ့နော်ဒါဒီအကြည့်ကောင်းအောင်စဉ်းစားလို့ရတယ်ဒါကျွန်တော်ရဲ့ goal ဖြစ်ပါတယ်အားလုံးကိုအရင်ကကျေးဇူးတင်ပါတယ်